ပထမဆုံးအနေနဲ့ပေါ့နော်People Revolution Force တောက်ဆဲအဖွဲ့ကိုဟိုမိတ်ဆက်ပေးပါအောင်ဟုတ်ကဲ့ကျွန်တော်တို့ဒီ People Revolution Force ကြောက်ဆဲအဖွဲ့ကတော့ကျွန်တော်တို့ကတော့ကြောက်ဆဲခရိုင်ကိုစားပြုကြောက်ဆဲအခြေဆိုင်ကျွန်တော်တို့တော်လှန်ရေးအင်အားစုဖြစ်တယ်ပေါ့နော်ကျွန်တော်တို့ဒီပေးနဲ့ဒီနာမည်နဲ့ဒီလူအင်အားနဲ့လှုပ်ရှားနေရဆိုလို့ရှိရင်ဒါကျွန်တော်တို့ဒီ2020တခုနှစ်ပေါ့နော်ဒီယာယီသမ္မတအနေမှာကျွန်တော်တို့ပေါ့နော်ဒီခေါ်တဲ့အချိန်ကြီးကနေကျွန်တော်တို့တောက်လျှောက်တော့ကျွန်တော်တို့ဘောနောပြည်သူရဲ့ပူပေါင်းမှုနဲ့လှုပ်ရှားရည်တည်ခဲ့တာဆိုလို့ရှိရင်ကျွန်တော်တို့ယနေ့ထိရောက်ရှိနေပြီဖြစ်တယ်ဘောနောအမအော်2021ခုနှစ်ကစခဲ့တာပေါ့နော်ဟုတ်ကဲ့ပါအဲ့လိုလှုပ်ဆောင်နေတဲ့အချိန်မှာအခက်အခဲတွေကြုံရမှာပေါ့နော်အဲ့အဓိကအခက်အခဲကဘာတွေဖြစ်မလဲမသိဘူးအဓိကအခက်အခဲကတော့ကျွန်တော်တို့အဲ့လိုမျိုးပေါ့နော်စပြီးလှုပ်ရှားတဲ့ခါမှာကျွန်တော်တို့ကဒီရှုပ်ပြက်လက်လုံးမိုင်းနေနဲ့စပြီးတော့မှကျွန်တော်တို့လှုပ်ရှားခဲ့ရတယ်ပေါ့အဲ့ဒီခေတ်ကကျွန်တော်တို့ကဒီကြောက်ဆယ်အဖွဲ့ကိုခံယူထားတယ်ဆိုတာကကျွန်တော်တို့ကစပြီးတော့ဖွဲ့စည်းခဲ့ရကြောက်ဆယ်မှာပဲဖွဲ့စည်းတယ်ကြောက်ဆယ်မှာပဲနေပြီးတော့ကြောက်ဆယ်မှာပဲလှုပ်ရှားတယ်ပေါ့နော်အဲအဲ့လိုအချိန်မှာကျွန်တော်တို့ဒီလူအင်အားတွေအဲ့လိုစီးယုံလို့လူအင်အားတွေရှိလာတယ်ပေါ့နော်လုပ်ငန်းတွေလုပ်တာများတော့ကြတော့ဒါကြောက်ဆယ်ဒီစစ်ကောင်စီရဲ့ထိန်းချုပ်မှုအောက်မှာရှိတာဖြစ်တဲ့အတွက်ကြောင့်မလို့ပေါ့နော်ကျွန်တော်တို့မှာပေါ့နော်သူတို့ကိုတံပြန်ပေါ့နော်တတ်ဆောင်တဲ့ပုံမျိုးနဲ့ကာကွယ်နိုင်တဲ့ပေါ့နော်ပြစ်စီတာလက်လုံးမောင်းမြန်မရှိတဲ့အတွက်ကြောင့်မို့ကျွန်တော်ကြောက်စဲနေမျိုးခဏဆုံးခွာခဲ့ပြီပေါ့ကျွန်တော်ဒါဒီဘက်ကိုပြင်ဆင်တာရှိရပြင်ဆင်မှုအနေနဲ့လာပြီးတော့ခိုးလုံရခြင်းဖြစ်တယ်ပေါ့ကျွန်တော်တို့အတွက်အဓိကအခက်အခဲကတော့ပေါ့နော်ကျွန်တော်တို့ဒီထောက်ပံ့မှု support ဒီကောင်းကောင်းပေါ့နော်ဒီ NGO MOD ကနေကောကျွန်တော်တို့ပေါ့နော်ဒီ support ဒီကောင်းကောင်းမရခဲ့တာပေါ့နော်ကျွန်တော်ရှိပြီးလို့ရှိရင်ကျွန်တော်တို့ဒီရက်တည်နေရတာပြည်ပဖွဲ့စည်းရထောက်ပံ့မှုအများကြီးမပါဝင်ပဲနဲ့ပေါ့နော်ကိုယ့်ရဲ့ခင်မင်ရခင်မင်ချောင်းပေါ်တော့လူထောက်ပံ့မှုလောက်နဲ့ရက်တည်ရတဲ့ကြောင့်မို့ကျွန်တော်တို့အများကြီးခက်ခဲပါတယ်တော်တော်လေးလည်းခက်ခဲပါတယ်ဗျာ။ဟိုအခုထောက်ပို့ရဲဘော်တွေကိုခေါ်နေတယ်လို့သိရတယ်ပေါ့နော်။အဲ့ဒီရဲဘော်တွေကဘယ်လိုမျိုးပါဝင်ရမှာလဲပြီးတော့အဲ့ဒီထောက်ပို့ရဲဘော်တွေအတွက်ဘယ်လိုမျိုးအစီအမံနေစီမံပေးလဲပေါ့နော်။ဟုတ်။ဟုတ်ကဲ့ပါကျွန်တော်တို့ဒီထောက်ပို့ရဲဘော်တွေခေါ်တယ်ဆိုတာကတော့ပေါ့နော်အဓိကကတော့ဒီကျွန်တော်တို့ဒါဒီမှဆိုရင်တချို့နေမျိုးဆိုလို့ရှိရင်ကျွန်တော်တို့ဒီ PDF ထိန်းချုပ်နေမြေလို့ခေါ်တယ်ခုကျွန်တော်တို့ခိုးလုံနေတဲ့နေမြေလွတ်မြောက်နေမြေမှာဆိုရင်တော့ဒါပြည်သူတွေအားလုံးတခဲနဲ့လည်းပါဝင်ခွင့်ရတယ်ပေါ့နော်အဲလူကိုယ်တိုင်တော်၎င်းပေါ့နော်အဲ့လိုမျိုးပါဝင်ရတယ်ကျွန်တော်တို့ဒီထောက်ဖို့တပ်သားခေါ်လိုက်တဲ့အကြောင်းရင်းကကြတော့ပေါ့နော်ကျွန်တော်တို့ဒီစစ်ကောင်စီထိန်းချုပ်မှုအောက်မှာရှိတဲ့ကျွန်တော်တို့အလဲပိုင်းတိုင်းဌာနမှာရှိတဲ့ဆိုလို့ရှိရင်ဒါရှင်းပြပေါ့နော်တိုးတိုးသိသိနဲ့ပေါ့နော်ဒီထောက်ဖို့လုံးလို့ရအောင်ပေါ့နော်ထောက်ဖို့တာဝန်ထမ်းဆောင်လို့ရအောင်ဆိုပြီးတော့ကျွန်တော်တို့ဒါအဲရှင်းရှင်းပြောရရင်အဲ့လိုမျိုးပေါ့နော်ရှေ့ထွက်လို့မရတဲ့လူပေါ့နော်ဒီလုံးမြောက်နေမီမှမရှိတဲ့ပြည်သူတွေအတွက်နဲ့ပေါ့နော်ဒီအလဲပိုင်းတိုင်းတွင်းကပြည်သူတွေအတွက်ဒီအရည်ရွယ်အဓိကရည်ရွယ်ပြီးတော့ပေါ့နော်ကျွန်တော်လည်းပြီးတော့ထောက်ပို့အရန်လဲလိုအပ်နေတဲ့အတွက်ကြောင့်မလို့ပေါ့နော်ဒါထောက်ပို့တသားခိုးလိုက်ခြင်းဖြစ်တယ်ပေါ့အဲ့လိုမျိုးဒီလုံခြုံရေးတွေလည်းရှိရပေါ့နော်အဲ့ဒါဆိုတော့ဒီထောက်ပို့ရေးခေါ်တွေအတွက်ဘယ်လိုမျိုးစီမံပေးမလဲမသိဘူးဟုတ်ဟုတ်ကဲ့ပါကျွန်တော်တို့ကတော့ပေါ့နော်ကျွန်တော်တို့ရဲ့ဒီလက်ရှိမှာလုံခြုံရေးအခြေအနေရမလို့ကျွန်တော်ထောက်ပို့တသားခိုးတဲ့အခါမှာစင်ကနေနံပါတ်တွေ Telegram နံပါတ်တွေကျွန်တော်တို့ကမချပေးလိုက်တာပေါ့နော်ကျွန်တော်တို့ပြေကိုလာရောက်ဆက်သွယ်ပြီဆိုလို့ရှိရင်ဒါတို့ရဲ့လုံခြုံရေးအဲလုံခြုံရေးဆိုလို့ရှိရင်ကျွန်တော်တို့ကဒီလက်ခံတဲ့အခါမှာလို့ဆိုရင်လည်းတို့ရဲ့ပေါ့နော်တို့တင်းမြတ်တဲ့ပေါ့နော်ဒီကျွန်တော်တို့ဒီဘက် PDF ရဲဘော်တွေတုံးနေတယ်လို့ပေါ့နော်တော်လန်ရေးနာမည်ကိုကျွန်တော်ကထည့်သွင်းပေးမယ်ပေါ့ပြီးရင် MS အဲတက်ပေးမယ်ပေါ့အဲပြီးလို့ရှိရင်ကျွန်တော်ကဂုံပြူလက်မှတ်လုပ်ပေးမယ်ပေါ့ဒါဒီလိုမျိုးကျွန်တော်တို့ထောက်ဖို့လုပ်ပေးတယ်ဆိုတာလည်းပေါ့နော်ဒီစာရောက်ပေါ်မှာပေးလိုက်တဲ့တို့နာမည်ဒီကျွန်တော်တို့ပြည့်ရနေညင်ညာတဲ့နာမည်သာလင်တို့အချင်းချင်းပဲသိမှာပေါ့တို့နာမည်ရင်ဘသူဘွားဆိုတာကကျွန်တော်တို့အဖွဲ့ရဲ့တာဝန်ရှိသွားလွဲအကျန်တဲ့လူတွေအကုန်လုံးကိုလည်းမသိစရာဘူးပေါ့တကယ်ဒီ pit admin တွေလောက်ပဲဒီနာမည်စီစစ်တာပါညာလောက်မှာဆိုတော့ဒီတာဝန်ရှိတဲ့လူတွေလောက်ပဲဒါသိမှာပေါ့နော်တို့အချင်းချင်းကိုသူကတော့ဘယ်ကအဲ့လိုမျိုးဆိုရအောင်လုံးဝမသိအောင်ထိမသိသိဖို့မလိုအပ်တဲ့အနေထားမျိုးတွေကျွန်တော်တို့စီစဉ်တို့ရဲ့လုံခြုံရေးကိုအဲ့လိုမျိုးစီစဉ်ထားတယ်ပေါ့အမအဲသူတို့ထောက်ဖို့ရဲဘော်တာဝန်ထမ်းဆောင်တဲ့ခါမှာလဲသူတို့တက်နိုင်တဲ့ကိုစွမ်းညံတော်နဲ့ထားတယ်ကျွန်တော်တို့ဘက်ကနေမှာထောက်ဖို့ရဲဘော် MSN နံပါတ်ထုတ်ပေးမယ်ပြီးရင်ဂုံပြူလက်မှတ်ထုတ်ပေးမှာပေါ့နော်ဒါဒီလိုမျိုးတော့ရှိပါတယ်အမ People Revolution Force ကြောက်ဆက်အနေနဲ့ပေါ့နော်ရှေ့ဆက်ပြီးတော့မှဘလို့လုပ်ငန်းတွေအကောင့်ထဲပို့ဖို့ရှိလဲမသိဘူးဟုတ်ကဲ့ကျွန်တော်တို့ People Revolution Force ကြောက်ဆက်အနေနဲ့ကတော့ကျွန်တော်တို့ဒီတော်လန်ရေးကိုအဆုံးထိသွားမှာလို့အားလုံးကလည်းဒါဆုံးဖြတ်ပြီးသားဖြစ်တဲ့ကြောင့်မလို့ကျွန်တော်တို့ရှေ့လျှောက်ဆိုလို့ရှိရင်အဲကျွန်တော်ပြည်သူဘက်ကနေမမနဲ့ရက်တည်ပြီးတော့မှာပေါ့နော်ကိုကိုတိုင်မှာပေါ့နော်ရှင်းရှင်းပြောရင်ပြည်သူတို့ကျွန်တော်တို့ဒီအသက်ပေးပြီးသားဖြစ်တဲ့အကြောင်းမလို့ကျွန်တော်ပြည်သူတို့မမနဲ့ရက်တည်သွားမယ်ပေါ့ NGO MOD ကတာဝန်ရှိတဲ့လူတွေနဲ့လည်းကျွန်တော်တို့ဒါပူးပေါင်းပြီးတော့မှာသူတို့ရဲ့စီမင်းစည်းကမ်းပေါ့နော်သူတို့ရဲ့ Chain of Command အောက်ကနေမှာကျွန်တော်တို့တိတိကျကျဘယ်လိုမျိုးစီကမ်းစနစ်တကျကောင်းမွန်စွာနဲ့အဲအဲ့လိုမျိုးသွားဖို့ဆုံးဖြတ်ထားပါတယ်ဗျအခုကျွန်တော်တို့ဆိုလို့ရှိရင်လည်းဒါတင်တန်းနေလည်းပေးနေပါတယ်
အဲကျပြီးလို့ရှိရင်ကျွန်တော်တို့လည်းပေါ့နော်ဒီကိုယ့်ရဲ့ဝင်နေတဲ့ဘာနာရေးချမ်းမုံအဝင်နဲ့ဆိုရင်လည်းဒါကိုယ့်ရဲ့ရဲဘော်တွေအစင်ပြအောင်ကျွန်တော်တို့ဆိုရင်အခုထုတ်လို့ရေးလည်းလုပ်နေပါတယ်လောလောဆယ်ကတော့ energy mod ရဲ့တရားဝင်အတိမတ်ပြုခွင့်ကျွန်တော်တို့ဒါတောင်းခံနေတဲ့အချိန်ဖြစ်တဲ့အတွက်ကြောင့်မလို့ပေါ့နော်အဲခုနပြောလို့ကိုယ့်ရဲ့တက်နိုင်တဲ့လှုပ်အားလေးနဲ့ပေါ့နော်တော်လန်ကြီးကိုအဆုံးထိဆောင်ရွက်သွားမှာပါအဲပြည်သူရဲ့ဆန္ဒပြည်သူရဲ့မြေတောင်အဓိကရှေ့ထားပြီးတော့မှအာကျွန်တော်တို့ဒီဆောင်ရွက်သွားမှာပေါ့နော်ဒီ energy mod ရဲ့တရားဝင်ချမှတ်ထားတဲ့ပြည်သူပေါ်ဆက်ဆံရမယ့်စီမင်းစည်းကမ်းတွေပြည်သူကိုအဲအကျိုးပြုရမယ့်လုပ်ငန်းတွေလည်းရှိပါတယ်အဲ့ဒီစီမင်းစည်းကမ်းတွေတိုင်းကျွန်တော်တို့ကတော့ဆောင်ရွက်သွားမှာဖြစ်ပါတယ်မှာဟုတ်အခုမိခွန်းနဲ့မပါတာနဲ့ပေါ့နော်ဖြည့်ဆက်ပြောချင်တာပါများရှိမလဲမသိဘူးမိခွန်းနဲ့မပါနဲ့ဖြည့်ဆက်ပြောချင်တာပါများရှိဆိုရင်ဒီကျွန်တော်တို့တချို့ပြည်သူတွေပြောကြတယ်ပေါ့နော်တချို့ဆိုလို့ရှိရင်အဲ့လိုမျိုးပေါ့တော်လန်ကြီးကဘယ်တော့ပြီးမှလဲတော်လန်ကြီးကဘယ်တော့ပြီးမှလဲလို့မင်းနေပြောနေကြတဲ့ပြည်သူတွေရှိတယ်ပေါ့နော်အမဟိုရှင်းရှင်းပြောရရင်တော်လန်ရေးကိုတော်လန်ရေးလို့မမြင်ပဲနဲ့ငါတို့နဲ့မဆိုင်ပါဘူးလို့ရေးသားကိုအချောင်လိုချင်တဲ့စိတ်ရှိတဲ့လူတွေများနေတဲ့များကလုံးကငါတို့ကတော့ငါတို့မိသားစုငါတို့မိသားစုငါတို့ကိုကြိုးတက်ပဲငါတို့ကလုပ်ငန်းလုပ်ရမှာလို့စိတ်တွေးနေတဲ့များကာလပတ်လုံးကတော့တော်လန်ရေးကတော့ကြားနေအောင်ပါပဲနော်ငါတို့တက်နိုင်တဲ့အားကနေပါဝင်မယ်ငါတို့တက်နိုင်တဲ့ဘက်ကနေအဲကူညီမယ်ဆိုလို့ရှိရင်ဒါတော်လန်ရေးကရှင်းရှင်းပြောရရင်အချိန်တိုတိုနဲ့ပို့ပြီးတော့ပြီးသွားနိုင်တယ်ပေါ့နော်တာဝန်ရှိတဲ့လူကြီးတွေကလည်းပေါ့နော်တကယ်မြေပြင်မှာလှုပ်ရှားနေတဲ့အဖွဲ့အစည်းကျွန်တော်တို့အဖွဲ့အစည်းကြီးလည်းအများကြီးရှိပါတယ်ဒါတွေအားလုံးလည်းတာဝန်ရှိတဲ့လူတွေကတာဝန်တွေခန့်အပ်ထားတဲ့ဒီပေါ့နော်တာဝန်ခံတွေကိုပေါ့နော်ဒါမြေပြင်တွေကိုဆင်းပြီးတော့တိကျလေးလာစုံစမ်းစစ်မြေပြီးတဲ့ခါမှာဒါတွေကိုတရားဝင်အသိမှတ်ဖြစ်အောင်ခုနကပြောလို့စီစဉ်တာတွေရောက်တင့်တာတွေရောက်အောင်လုပ်နိုင်ဖို့လည်းဒါရှိတယ်ပေါ့နော်အဲ့လိုမျိုးသားပြည်သူကလည်းပြည်သူဘက်ကတာဝန်ကျင်းမဲ့တော်လန်ကြီးရဲဘော်တွေကလည်းတော်လန်ကြီးရဲဘော်တော်လန်ကြီးစီမင်းတော်လန်ကြီးရဲဘော်စီမင်းစည်းကမ်းနဲ့အညီဆောင်ရွက်မယ်တာဝန်ရှိတဲ့သူကလည်းတာဝန်ရှိတဲ့အတိုင်းအစဉ်ပြေသူတို့စီမံခန့်ခွဲမှုရဲ့အောက်ကနေမှတည်တည်ချာချာလေးကျွန်တော်တို့ပေါ်တော့ထောက်ပံ့ပေးနိုင်မယ်ဆိုလို့ရှိရင်တော်လန်ကြီးကလိုတာထက်ပိုပြီးတော့မြန်ဆန်သွားနိုင်မယ်လို့ကျွန်တော်တို့မြင်နေဗျဟုတ်ကဲ့ပါဒါလေးတော့ပြောချင်ပါတယ်အဲအကြောင်းမလို့ကျွန်တော်တို့တော်လန်ကြီးဆိုတော့တော်လန်ကြီးရဲ့ခေါင်းစဉ်အောက်မှာကျွန်တော်အန်ယူဂျီမျိုးသားဆိုရရှိတယ်ပေါ့နော်ပြီးတော့ဒီမြန်မာနိုင်ငံရဲ့ပြည်သူတွေရှိတယ်ပေါ့အဲပြီးလို့ရှိရင်ဒီတော်လန်ကြီးရဲဘော်အင်အားစုတွေအများကြီးရှိတယ်ပေါ့အဲဒါကြောင့်မလို့ဒီခေါင်းစဉ်အောက်မှာရှိနေတဲ့ပေါ့နော်ဒီတော်လန်ကြီးအင်အားစုတွေအားလုံးရဲ့ပြည်သူတွေရဲ့ဒီအန်ယူဂျီမျိုးသားဆိုရကတာဝန်ရှိတဲ့အားလုံးရဲ့လက်တွဲညီညာစွာနဲ့စိတ်ကစနစ်ကောင်းမွန်စွာကျွန်တော်တို့ပူးပေါင်းဆောင်ရွက်ပြီးတော့သွားမယ်ဆိုလို့ရှိရင်ကျွန်တော်တို့ပေါ့နော်အချိန်တိုတိုတွင်းမှာကျွန်တော်တို့ပြီးစီးသွားနိုင်တယ်ပေါ့အဲဒါလေးတော့ပြောချင်ပါတယ်ဗျဟုတ်ကဲ့ပါမှာကျေးဇူးပါကျေးဇူးတင်ပါတယ်ဟုတ်ဟုတ်